ကလေးခရိုင်ပြန်ကြားရေးနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနတွင်ရေထူးညဉ့်ဉျမှုဆိုင်ရာအကြောင်းတည်ကောင်းစရာများတော်ရှိုးကျင်းပတဲ့သတင်းကိုတင်ဆက်သွားမှာဖြစ်ပါတယ်။စကိုင်းတိုင်းဒေသကြီးကလေးမြို့ခရိုင်ပြန်ကြားရေးနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနတွင်ကလေးခရိုင်ပတ်ဝန်းကျင်ထင်းနေဦးစီးဌာနနှင့်ရေထူးညဉ့်ဉျမှုဆိုင်ရာအကြောင်းတည်ကောင်းစရာများတော်ရှိုးဖို့ယနေ့နောက်နေ့ပိုင်းကလူမှုအခြေပြုဘိုးဌာန Community Center ၌ကျင်းပခဲ့ပါတယ်။ရှိဦးစွာကလေးခရိုင်ပြန်ကြားရေးနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှူးဦးတော်စွန့်ဗန်ကတော်ရှိုးကျင်းပရခြင်းနှင့်ပတ်သက်၍ဦးစွာဆွေးနွေးပြောကြားခဲ့ပြီးကလေးခရိုင်ပတ်ဝန်းကျင်ထင်းထင်းရေးဦးစီးဌာနမှဒုတိယလက်ထောက်ဦးစီးမှူးဒေါက်ခင်စာကြည်ဝင်းကရေထူးညဉ့်ဉျေးမှုဆိုင်ရာအကြောင်းတည်ကောင်းစရာများနှင့်ပတ်သက်၍ရေဤအကြီးအသေးရေထူးညဉ့်ဉျေးမှုကိုဖြစ်ပေါ်စေသောအကြောင်းအရာများရည်ရွယ်ညဉ့်ဉျေးမှုကြောင့်တက်ရှိများအပေါ်ဆိုးကျိုးတက်ရောက်မှုများရည်ရွယ်ညဉ့်ဉျေးမှုကာကွယ်ရေးနည်းလမ်းများကိုယခုလိုပဲဆွေးနွေးပြောကြားသွားခဲ့ပါတယ်ရည်ရွယ်ညဉ့်ဉျေးမှုကိုဖြစ်ပေါ်စေတဲ့အကြောင်းအရာတွေတည်ပြစီမံရည်ရွယ်ညဉ့်ဉျေးမှုကိုဖြစ်စေတဲ့အကြောင်းအရာတွေကတော့အစရင်အလုံးလုံးများနဲ့နေရက်ပွဲများမှာဖြစ်ရှိလာတော့ပလတ်စတစ်အမိုက်နဲ့အခြားဆိုးကျိုးပစ္စည်းတွေမြန်မာပြည်တော်စုပြစ်အဒီတွေဒါပြီးပြည်စင်များစသည်တို့ကိုညချောင်းအင်းအနာပင်တို့အစင်မကျဲဆုလို့ချင်းတွေစီကံပင်တို့စုပြစ်ချင်းတွေဒီနောက်ပြီးတော့လည်းတော်များများစုပြစ်အမတ်ပြည်တို့ညချောင်းများတို့စီကံပင်တို့စုပြစ်ချင်းတွေတက်တူတူခေါ်ရေလုံငန်းတွေပြည်နယ်နဲ့သဘာဝပြောင်းလို့တူခေါ်ရေလုံငန်းစုပြစ်ပစ္စည်းအဒီတွေကိုမြို့သူအတွင်းတို့အစင်မကျဲစုပြစ်ချင်းတွေတက်တူရေလုံငန်းများမှာအသုံးပြုတဲ့အံပြော်စာတွေကိုတက်စင်ကွန်တက်စင်အကြောင်းမျိုးကြောင့်မြို့အတွင်းတို့ရရှိသွားခြင်းတွေမြန်မာပြည်သမောင်းများတိမောင်းများမှာပြည်နယ်သမုဒ္ဒရာများကိုလူမျိုးနဲ့တင်းဟာသာသနာ့အကြောင်းအရာတွေကလူမျိုးနဲ့တင်းတဲ့အကြောင်းအရာတွေဖြစ်ပါလေရှင်။ဟုတ်ကဲ့ပါ။အခုလူမျိုးများလာတဲ့ဆီမှာဒီလိုကိုရေလိုဟိုကျိုးတရားမှုဆိုးကျိုးတွေလိုတရားမှုပါလေဆိုတာရှင်းပြပါမယ်။ဒီလိုမျိုးဘာသူတရားမှုကတော့မျိုးရိုးဗီဇာဆိုင်ရာအစီအစဉ်တွေနဲ့မျိုးရိုးဗီဇာဆိုင်ရာအစီအတောင်းများဟာဒီရနေကိုဖြစ်စေနိုင်တဲ့အစီအစဉ်ဖြစ်တဲ့၎င်းမြန်မာပြည်ကိုစေလောဖြစ်စေနိုင်တဲ့ပစ္စည်းတွေကဥပမာအနေနဲ့တော်ရည်များမှာမကြာခဏပြရရှိတဲ့ phenyl chloride ဖြစ်တဲ့အဲဒီ phenyl chloride ဟာဒီလိုဗီဒါဆိုင်ရာကြောင်းလဲသောဆဲများအလုံးစုံဖြစ်စင်မှာ DNA ကိုဖြည့်ဆည်းပြီးတော့တယောက်ခံရတဲ့တရှိတွေရဲ့သားနဲ့သမီးတွေကိုပြန်ဆန်းတော့ပြန်လာတဲ့ခန္ဓာမှုများကိုဖြစ်ပေါ်စေပါတယ်။ဒါကြောင့်မို့ဘာသာမရေးဖွဲ့စည်းကဖြစ်စဉ်နေတဲ့နေ့ပေါ်တော့ကာလပေါ်ရောက်မှနေခြားသောခန္ဓာမှုများဟာတန်ရှင်းသောသဘောမျိုးမရရှိခြင်းနဲ့သဆန်းမှုရှိနေကြောင်းအသိခံရပါတယ်။ဒီလိုဖြစ်ဖြစ်ကြောင်းလဲပြီးတော့အချိန်ကအဆောက်အအုံမရှိခြင်းတွေ၊ခင်မင်းမှုမရှိခြင်း၊ဒါမှမဟုတ်ထပ်တာကအသုံးပြုခြင်းတွေကြောင့်ဒီရက်ဒီတွင်းမှာလူမျိုးပစ္စည်းများမပြားလာစေခဲ့ပါလေ။အကျိုးရလအနေနဲ့ကတော့စုပြစ်ပစ္စည်းနဲ့စုပြစ်လေးတွေဟာမျိုးပေါ်ရေး၊ဒါမှမဟုတ်မြေအောက်ရေရောနဲ့လောလောဆယ်ခြင်းတော့နောက်ဆုံးမှဒီရင်းနှီးအပြည့်တွေလူမျိုးပစ္စည်းပေါ်ခြင်းတွေလည်းဖြစ်ပေါ်နေနိုင်ပါလေရှင်။ Okay ပါ။သူခင်မင်းမှုမဖြစ်တော့ဆိုတော့ဒီလိုတွေနဲ့ပြောလို့ဟိုတောက်ဝဲနေတဲ့တော့လည်းစတာဒီတည်ရစေ။ဒီလိုမျိုးကဘာဝင်နေချင်ပါလေဒီလိုမျိုးကဘာဝင်နေချင်တာလို့ဒီလိုတန်းစံစံလေးကိုပေါင်းပါခဏလေးတမရဲဘာဝတိုင်းဖြစ်နေတဲ့ဒီစီလာစနစ်ကိုခင်းနေတမရဲအချောင်းတန်းစံများမှာနေအေးအေးစရုံများပြီးဆောက်ခြင်းကိုလည်းကန့်သက်တမရဲပြီးရင်မိမိတို့အနေနဲ့ဒီစီလိုများနဲ့တွေ့ချင်းတွေကိုလည်းတောင်းလိုက်ပြီးတမရဲနံပါတ်၈ချန်နယ်လေးကတော့အမိုက်များတို့ပေးချဆက်ဖြစ်ပါဖြစ်နေတဲ့တော့အမိုက်များ73ဒီတရှိသုံးဓာတ်ပြောင်းများနဲ့အမိုနီယာဓာတ်တန်းစံစီတွေကိုဒီတော့ပါမှာဒီစင်အောင်ပဲလို့ပစံပြရပါတခါတော့ဒီစီစုပြခြင်းတွေကိုလည်းဥပမာအသုံးပြုပြီးဒရိုင်ဘာတက်ရှိရေးပစ္စည်းစုံများပလတ်စတစ်ကောက်ကြောက်တံများကိုမြေချောင်းများတွင်တို့ဖြောက်ရှိပါပါရင်းနေတဲ့ဘာများပဲအဲ့ဒါရဲ့ရှိနေနိုင်ပါတယ်ဒီတော့ဆောင်မှုလည်းခြူတာ30တက်ပါတယ်ပေါင်းသက်စေးပုဒ်သက်စေးတွေကိုတက်နိုင်တဲ့များဆော့သုံးတက်ပါတယ်ဒီရရှိတော့နေရာများကိုအမှတ်ကြီးစင်အောင်လည်းဖြောက်ရှိတက်ပါတယ်အောင်းဒီခင်းဒီကောက်ဝင်တော့မှလည်းကိုလည်းဝယ်မှုပြောင်းဆောင်ရွက်တက်ပါတယ်ဟုတ်ကဲ့ဒီချက်ချက်ပြင်းပြင်းကြည့်ရှော်ဒီပြောကြပြပါတော့ပဝင်ချက်ကတိဦးစီးဌာနကကျွန်တော်တို့ဆရာမတော်ဆရာချီဝင်းကိုအထူးပြန်ကျေးဇူးရှိပါကြားပြပါတယ်ဟုတ်ပါတယ်